HTC နည်းပညာကမ္ဘာတို့စမတ်ဖုန်းဖြစ်တဲ့ HTC Designer 626 G Plus အကြောင်းကိုမိတ်ဆက်အနေနဲ့တင်ပြပေးသွားမှာဖြစ်ပါတယ်ရှင် HTC နည်းပညာ ကုမ္ပဏီတို့ smartphone ဖြစ်တဲ့ HTC Desire 626 G Plus အကြောင်းကိုမိတ်ဆက်ပေးရမယ်ဆိုရင်တော့နည်းနည်းပြင်အကျယ်၅လက်မှရှိပြီးကပ္ပ active dash screen မျိုးစားဖြစ်ကာ dual sim card ကိုအသုံးပြုနိုင်မှာပါဖုန်းရလုံးဆောင်မှုတွေမြန်ဆန်စေဖို့အတွက် CPU လို့ခေါ်တဲ့ processor ကတော့ octa-core 1.7 GHz Cortex A53 processor ဖြစ်ပြီး operating system ကတော့ Android version 4.4.4 kicker ကိုထည့်သွင်းတည်ဆောက်ထားတာပါ memory လို့ခေါ်တဲ့မှတ်ဉာဏ်အရေးသွေးကတော့ ram 1 gigabyte ဖြစ်ကာ ဝန်ဆန်းနိုင်မှုပမာဏကတော့ 8 gigabyte ရှိမှာဖြစ်ပြီး လိုအပ်ပါကနောက်ထပ် 32 gigabyte အထိတိုးချဲ့နိုင်မဲ့ memory slot လည်းပါဝင်ပါတယ် multi touch အမျိုးအစားဖြစ်လို့လက်ချောင်းတစ်ချောင်းထပ်ပို့တဲ့ခိုင်းစေမှုတွေအတွက်အဆင်ပြေစေမှာဖြစ်သလို phone ကိုအကာအကွယ်ပေးနိုင်မဲ့ Corning Gorilla Glass 3 နည်းပညာလည်းပါဝင်ပါတယ် Now on the software side as you can camera ရည်သွေးပိုင်းကိုကြည့်မယ်ဆိုရင်လည်း 13 megapixel ပါဝင်ပြီး secondary camera အနေနဲ့ 5 megapixel ပါဝင်လို့ selfie ရိုက်ကူးလိုသူတွေအတွက်အကြိုက်တွေ့စေမှာပါ ပုံရိပ်အရည်အသွေးကျဉ်းလက်မှု resolution ကတော့ 1080 အမြောက် 1920 pixel အထိရရှိမှာလည်းဖြစ်ပါတယ် phone နဲ့သချင်းနားထောင်တာတွေအတွက်ကောင်းမွန်တဲ့ studio speaker တွေပါဝင်ပြီး LED flash, auto focus, geotagging စတဲ့နည်းပညာတွေလည်းပါဝင်မှာဖြစ်သလိုမြင်ကွင်းခြေရိုက်ကူးနိုင်တဲ့ panorama နည်းပညာလည်းထည့်သွင်းပေးထားပါတယ်ဒါပြင် full HD video file တွေကိုလည်းကြည့်ရှုနိုင်အောင်မှာဖြစ်ပါတယ်နက်ဝေါကင်းပိုင်းမှာဆိုရင်လည်း Wi-Fi 802.11 BGN, dual band, Bluetooth 4.0 Micro USB 2.0 တို့ကလည်းအထောက်အပံ့ဖြစ်စေမှာပါ battery အနေနဲ့ LiPo 2000 mAh battery ပါဝင်လို့ game ကစားသူတွေနဲ့ အချိန်ကြာကြာအသုံးပြုလိုသူတွေအတွက်လည်းအဆင်ပြေစေပါတယ် ဈေးနှုန်းအနေနဲ့ကတော့ကျပ် 23,000 ဝန်းကျင်ရှိမှာဖြစ်ပြီး အရောင်အနေနဲ့ အဖြူရောင် ခရမ်းရောင်နဲ့ အပြာရောင်ဆိုပြီး ရွေးချယ်ဝယ်ယူနိုင်မှာဖြစ်ပါတယ်ရှင် except for it